တော်ကြီးအတိုင်းငယ်မေတော်နဲ့သူပြေခွန်တဲ့လင်းမြောက်မွေးလေးတို့ဒီနေ့ပေါ့ဒီနေ့နေနဲ့ပထမနေ့တွေလောက်တာရှိတယ်အကျိုးသစ်ပင်ဆိုင်တာတို့ပါတို့နောက်တော့ဆိုင်ဝေတာတို့အဲ့ဒါရှိတယ်ဒီနေ့ကတော့မနေ့ပိုင်းမှာတော့ကျွန်တော်တို့ကကွန်ပျူတာတက်ကူသွားပြီးတော့အပင်ဆိုင်တယ်နော်ပြီးတော့အခုတန်ခါတော်တွေနဲ့ဒီလိုက်ရှင်ကြားကြီးတွေကိုစွန့်လာနေတော့ဒီ၄နိုင်ကြရင်တော့ကျွန်တော်တို့ကသူစားကြည့်တယ်အဲ့ဒါတော့ဘူးမလို့အဲ့ဒါမကြည့်ဘူးဘူးလေးလာပြီးစားနိုင်တယ်အဲ့လိုဆိုတော့မှာကျွန်တော်တို့ပါတီရတဲ့တိုင်းခင်ညွှန်နေပါတယ်အစိုးရအစိုးရဘက်ကပါတယ်လွတ်တော်ပါတယ်ပြီးတော့မျိုးပြည်ပြည်ပါတယ်ပါတယ်လုပ်ငန်းရှင်တွေပါတယ်ပြီးတော့ဘာသာပေါင်းစုံတွေပါတယ်ပေါ့နော်အဲ့လိုဆိုရင်လူ့ပြည်ရဲ့အဲ့လိုမျိုးပေါ့နော်ဘာသာပေါင်းအလောအပေါင်းစုံပါတယ်ဆိုတော့ဒီလိုမျိုးတွေတော့ကျွန်တော်တို့ရဲ့ဒီကောင်းတော်နိုင်ငံတော်ရဲ့အတိုင်းအတာတွေကကျွန်တော်ရဲ့ခေါင်းပါအဖြစ်ပြတ်ရတော့ရှိပြီးတော့တိုင်းပြည်မျိုးကိုသားရဲကိုစိတ်ဆန္ဒစီစီဆောင်ရနိုင်ပြီးတော့ငင်းငယ်ဒီလာငယ်ရင်းနဲ့ငင်းငယ်ဖြစ်နေလို့အောင်းနဲ့ကောင်းတဲ့ပေါ်တိုင်းပါစီလို့